အားလုံးပဲမင်္ဂလာပါမြို့ပြတော်အိမ်ချမ်းမြေနဲ့ဆောက်လုပ်ရေးလုပ်ငန်းမှာကျူဆိုပါတယ်တာကူမိတ်ဆက်ပေးမယ့်မြေကွက်လေးရတော့တပြေရီပင်တီရွာချင်းဆက်လန်းမှာရှိတဲ့အေကားကွက်လေးနဲ့မိတ်ဆက်ပေးပါမယ်ပြုံးရိပ်မျိုးရဲ့ဘာဝအလှတရားများကိုခံစားနိုင်သောနေရာလေးပဲဖြစ်ပါတယ်ရွာချင်းဆက်လမ်းမှာမေးတဲ့ပေ900ကျော်ရှိပြီးပုံစံခေါ်အမီပေါက်မြေကွက်လေးကိုတော့3200နဲ့တောင်းချပေးရမှာပဲဖြစ်ပါတယ်တားရုံမိသားစုလောက်ကိုင်းနေတော့ MPK Family မှာတစ်တော်မြေပလက်မြေကျူးကျော်မြေတပ်ပိုင်မြေများဥပဒေနဲ့ဒီလိုကင်းသောအိမ်ချမ်းမြေများကိုရောင်းချဝယ်ယူခြင်းလုံးဝမပြုလုပ်ပါပုံစံခွန်ကြာပြီးတော့မြေမျိုးစားဖြစ်သောကြောင့်အခြားနည်းသုံးဆွဲခွင့်တင်၍ခရန်အထိဆက်လျှောက်ရသောမြေမျိုးစားပဲဖြစ်ပါတယ်ဒီမြေလေးကိုစိတ်ဝင်စားလို့ဆက်သွယ်ခြင်း39ခွန်6ရှိ1ခွန်9လေးခွန်တို့ဆက်သွယ်ပြီးတော့ပြောဆိုနိုင်ပါတယ်ကြည့်ရှုသူအပေါင်းကိုယ်ကျမ်းမာစိတ်ကျန်းမာခြင်းဖြင့်ပြည့်စုံကြပါစေလို့ဒါတို့ MPK Family မှဆုတောင်းပေးလိုက်ပါသည်